မင်္ဂလာပါတခရေရှုဖရာရဲ့နာမတော်အဖြင့်အားလုံးကိုနှုတ်ဆက်ပါတယ်ဒီနေ့ပေးမှန်တော်ဘုရားရဲ့ရှိလာကြတယ်ဘာသမီးများကိုမောင်မမများအားလုံးကိုကိုယ့်ရဲ့စိတ်ဆန္ဒအလိုကိုမလိုက်ဘဲနဲ့ဝိညာဉ်တော်ဘုရားရဲ့နိုးဆောင်မှုလမ်းပြမှုကိုဝန်ခံပြီးမှဘုရားကြောင့်ရောက်ရှိတော်သူများအားလုံးကိုလည်းဘုရားရှိခိုးကောင်းချီးချပေးပါစေ ထိုနေ့၎င်းပဲအွန်လိုင်းကနေပါဝင်တော့ဒီကုမောင်မမိတ်ဆွေများအားလုံးပုံပါနဲ့ကိုယ့်ရဲ့စိတ်ဝိညာဉ်တွေကနေထာဝရတရားကိုအချိန်ပြီးတော့အားဖြင့်ပါဝင်တော့သူအားလုံးပုံပါနဲ့ဘုရားရှိခိုးကောင်းချီးချပေးပါစေဒီနေ့တစ်ခုတည်းမဟုတ်ပဲနဲ့နောက်နောက်တစ်ချိန်ချင်းကြာရင်အွန်လိုင်းမာတော်၎င်း Facebook မာတော်၎င်းဂျူဂျူကနေတော့၎င်းဤ Facebook ဤနောက်ကပတ်တော်ကိုပြန်လည်ခံယူတော့သူများအားလုံးပုံပါနဲ့ဘုရားရှိခိုးကောင်းချီးချပေးပါစေ ဒီနေ့ကျွန်တော်ရွေးချယ်တဲ့ဂျမ်ပိုင်းရှင်လုကာခရစ်ဝင်အခန်းကြီး23:43ဒီကနေ23:6ထိပါလို့ပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး23:43ဒီထိုအချိန်ဒီမွန်တဲ့အချိန်လောက်ဖြစ်၍သုံးချက်သေးအချိန်တိုင်းအောင်မိသည်ပြင်လုံး၌မောင်မတ်အတိဖြစ်လေ၏ နေအယောင်ွယ်ပြော့လေဤဘိမှန်တော်ဤကလကာသည်နှစ်ဖြာခွဲလေဤယေရှုသည်လဲကြီးသောအတန်နှင့်ကြွေးကြော်တော်မူပြီးလျှင်အိုးအဖအကျွန်တော်ဤစိတ်ဝိညာဉ်ကိုယ်တော်လက်၌အကျွန်တော်အပ်ပါ၏ဟုမိန်တော်မူလျက်အသက်ချုပ်တော်မူ၏ဟောတော်ရဲ့နှုတ်ကပတ်တော်တမန်ကျမ်းစာအဖြစ်အရောက်စီတဲ့တသောဘုရားရှင် ကိုကောင်းချီးချပေးပါစေကျွန်တော်တို့လွန်ခဲ့တဲ့တလကနေကျွန်တော်တို့ကတခင်ယေရှုကလေဝါးကားတိုင်းပေါ်မှာသူ့နှုတ်ကနေမွတ်လိုက်တဲ့စကားခုနှစ်ခုံးကိုကျွန်တော်တို့တစ်ခုပြီးတစ်ခုကျွန်တော်တို့လေ့လာခဲ့တာဖြစ်တယ်အဲ့ဒီစကားခုနှစ်ခုံးရဲ့နောက်ဆုံးဖြစ်တဲ့စကားကဘာလဲဆိုတော့ တခင်ယေရှုကိုယ်တိုင်ကအကျွန်ုပ်စိတ်ဝိညာဉ်ကိုရောနဲ့အကျွန်ုပ်အပ်ပါ၏အဖဆိုပြီးမှစုတောင်းပြီးမှသူ့ရဲ့အသက်ဝိညာဉ်ကိုအနံပြီးမှအသက်ချုပ်သွားတာကျွန်တော်တို့တွေ့ရှိရတယ်အဲ့ဒီစကားအားဖြင့်အဲ့ဒီစကားတစ်ခုအားဖြင့်ဒီနေ့အနည်းငယ်ကျွန်တော်တို့အားလုံးအတူတူကစင်ကြင်ပြီးမှလေ့လာဖို့ရန်ဖြစ်ပါတယ်တခင်ယေရှုက လက်ဝါးကားတိုင်းမှာစကားခုနှစ်ခုပြောခဲ့တယ်နော်ပထမကအပြစ်လွတ်ခြင်းစကားဒုတိယကဘာစကားလဲဆိုတော့ကဲတင်ခြင်းစကားပြောတယ်တတိယကမေတ္တာစကားကိုပြောတာဖြစ်တယ်စတုတ္ထကကျွန်တော်တို့အပြစ်အလုံးကိုသူ့အပေါ်မှာတည့်ရောက်ပြီဖြစ်တဲ့သူဘုရားသခင်စီရင်ခြင်းကိုခံပြီးမှာ ဖရာသခင်မျက်နာလွယ်ခြင်းဖရာသခင်စွန့်ပစ်ခြင်းကိုခံတဲ့အကြောင်းကိုသူပြောသွားခဲ့တာကျွန်တော်တွေ့ရှိရတယ်။ပြီးရင်နံပါတ်5ချက်ကငါကြီးစားတယ်လို့သူပြောခဲ့တယ်။နံပါတ်6ကတော့အမှုပေးပြီတဲ့။အဲ့ဒီအမှုပေးပြီနောက်ဆုံးမှာစကားနောက်ဆုံးစကားခုနှစ်ချက်ဖြစ်တဲ့စကားက အကျွန်တော်ဝိညာဉ်ကိုယ်တော်နဲ့တော့အကျွန်တော်အပ်ပါ၏ဆိုပြီးမှအသက်ချုပ်သွားတာကျွန်တော်တွေ့ရှိရတယ်။စကားခုနှစ်ခုပြောတယ်။နံပါတ်1နည်းနည်းအားလုံးစင်ချင်ဖို့ရန်အတွက်ခုနှစ်ဆိုတဲ့စကားလုံးကိုကျွန်တော်အနေနဲ့အရင်ဦးဆုံးပြောပြလိုပါတယ်။ခုနှစ်ဆိုတာကဖရာသခင်နံပါတ်လို့လည်းခေါ်ပါတယ်။ပြီးလို့ရှိရင်ပြီးဆုံးခြင်းရဲ့နံပါတ်လို့လည်းခေါ်ပါတယ်ခုနှစ်ဆို ကဘာဦးကလေးကနေကျွန်တော်တို့ပြန်အစကနဝူးကနေပြန်စဉ်းစားကြံစားကိုစင်ချင်းပြန်စဉ်းစားကြည့်နေဆိုလို့ရှိရင်ဖရာသခင်ကကောင်းကင်နဲ့နေကြီးကိုဖန်ဆင်းပြီးမှခုနှစ်ရက်ညော့တော်နေ့၌ဖရာသခင်ဒီငြိမ်ဝတ်စွာနေတယ်ဆိုပြီးမှအဲ့ဒီမှာခုနှစ်ရက်ခုနှစ်ခုနှစ်ဆိုတာကျွန်တော်တို့သိရှိရပါတယ်။ဒါကြောင့်ကျွန်တော်တို့တခေယေရှုကလည်းလေဝါးကားတိုင်းပေါ်မှာနော် ကဘာဦးကြောင့်ကြည့်တဲ့အခါမှာဖရာသခင်ကဒီယခုကျွန်တော်တို့နေတည်နေထိုင်တဲ့ဒီကဘာမီကြီးကိုလည်းဖန်ဆင်းတယ်လို့စัจ java ရာတစ်ခုလုံးကို
ဖယားတခဲဖန်ဆင်းနေတဲ့အချိန်မှာနှုတ်ကနေဘွတ်ဆိုပြီးမှဖန်ဆင်းတယ်လူသားကိုတော့လက်ကိုအပိခံပြီးမှမြေမုံကိုယူပြီးမှဖန်ဆင်းတယ်အဲ့ဒီဖန်ဆင်းခြင်းတရက်ပြီးတရက်ကျတော့ကြည့်တဲ့အခါမှာ6ရက်မြောက်တဲ့နေ့မှာလူတွေနောက်ဆုံးမှဖန်ဆင်းပြီးမှ9ရက်မြောက်နေ့မှာဖယားတခင်ကငင်ဝတ်စွာနေတယ်သူနည်း၎င်းမဲ့သခင်ယေရှုကလေဝါကတိုင်မှာကျွန်တော်တို့လောကလူသားအားလုံးရဲ့ကယ်တင်ခြင်းလုပ်ငန်းအကျွတ်တရားကနေလွတ်မြောက်နိုင်ဖို့ရန်ကယ်တင်ခြင်းရရှိနိုင်ဖို့ရန်အတွက်လေဝါကတိုင်မှာသူ့ရဲ့နှုတ်ဘပြောခန္ဓာကိုယ်အပါစိတ်ဝိညာဉ်အပါလှုပ်ဆောင်ခဲ့တဲ့အပြီးဆုံးတတ်တဲ့နောက်ဆုံးမှာအကျွန်ုပ်ဝိညာဉ်ကိုယ်တော်နိုင်အနန္တပါလို့နောက်ဆုံးမှာမွတ်ဆုထားတော့ကျွန်တော်သိရှိရတယ်။ဒါကပါလဲ6ခုမြောက်ပါနော်။6ခုမြောက်ပါသူပြောလဲဆိုတော့ it is finished အမှုပြီးပြီ။ကိစ္စအားလုံးကိုပြီးပြတ်သွားပြီ။ဘုရားသခင်နဲ့ကောင်းဘုရားသခင်ကလည်းကောင်းပြန်တဲ့ညီကျူဖန်ဆင်းတဲ့အခါမှာကိစ္စအားလုံး6ရက်နေမှာပြီးသွားပြီ။အားလုံးပြီးသွားပြီ။ခုနှစ်ရက်မြောက်ပြီးမှသူကငြိမ်ဝတ်ဆုံးကဲတော့ကျွန်တော်တို့သခင်ယေရှုကလည်းလေဝါကားတိုင်းမှာခုနှစ်ခေါက်မြောက်၌သူ့ရဲ့အသက်ဝိညာဉ်ကိုဖယားသခင်လက်တော်ထဲမှာစက္ကအနံပြီးမှငြိမ်ဝတ်စွာနေခဲ့တာကျွန်တော်တို့သိရှိရပါတယ်။ဒါကြောင့်နံပါတ်9ဆိုတဲ့အရာကပြီးဆုံးခြင်းပြီးလို့ရှိရင်ဖယားသခင်နံပါတ်လို့လည်းခေါ်ရတယ်လို့ကဘာဦးချက်ကိုကြည့်တဲ့အခါမှာခုနှစ်ရက်မြောက်နေ့၌ဖယားတခင်ကအနာယူတယ်ငေဝတ်စွာနေတယ်ခုနှစ်ရက်မြောက်နေ့ကိုကောင်းချီးပေးတယ်ဟုတ်ပြီခုနှစ်ရက်မြောက်နေ့ကောင်းချီးပေးနိုင်ဖို့เนาะပြီးလို့ရှိရင်ငေဝတ်စွာနေနိုင်ဖို့အတွက်ပထမတရက်ကတကယ်အရေးကြီးတဲ့အချက်ဖြစ်တယ်ဒုတိယချက်လည်းအရေးကြီးတယ်လူတယောက်ကကောင်းတောင်ကုန်းပေါ်မှာတက်ပြီးမှတောင်ထိပ်အထိရောက်နိုင်ဖို့အတွက်တောင်ချီရင်မှခြေတလန်းကအရေးကြီးတာဖြစ်တယ်။ဒါကြောင့်လူတချို့ကအဲ့ဒီ9ရက်အားလုံးထဲမှာပထမ6ရက်ကိုလုံးဝတန်ဖို့မရှိတယ်လို့ခံယူပြီးမှ9ရက်မှ9ရက်ဆိုပြီးမှခံယူတယ်လို့ရှိတယ်။အဲ့ဒီ9ရက်မြောက်နေ့မြောက်အထိ9ရက်မြောက်နိုင်ဖို့အတွက်ပထမရက်ကမပါဘူးဆို9ရက်မပြီးနိုင်တခေယေရှုကစကားခုနှစ်ခုံးကိုပြောနိုင်ဖို့အတွက်ပထမစကားပထမတစ်ခုံးမပါဘူးဆိုရင်ခုနှစ်ရက်မြောက်စကားကိုထွက်လာနိုင်မှာမဟုတ်ပြောချင်တာကခရစ်တော်နဲ့ထာဝရဘုရား၌ယက်မှန်တဲ့အားလုံးကိုအရေးကြီးတယ်လို့ခရစ်တော်ယေရှုဘုရားလေဝါကားတာကမင်းမို့ခဲ့တဲ့စကားခုနှစ်ခုံးလေအားလုံးကအရေးကြီးတဲ့အတက်ဝင်တဲ့နောက်ထပ်စကားဖြစ်တယ်ဆိုတာကျွန်တော်နံပါတ်1အချက်နဲ့9ရက်ဆိုတဲ့စကားလုံးနေနဲ့ကျွန်တော်နံပါတ်1ဝင်ချင်ပါလေ။ကျမ်းစာကိုကြည့်တဲ့အခါမှာတခါတလေကျွန်တော်တို့ကဖယားသခင်ကအတ္တစံနှုန်းတဲ့အရာအလုံးကိုသူကြီးပဲသူကြီးပဲသူ့အတွက်ကြီးပဲဆိုပြီးမှကျွန်တော်တို့ခံယူတဲ့အချိန်ရှိတယ်။လုံးဝမဟုတ်တဲ့အကြောင်းကိုကျွန်တော်ရှင်းပြလိုပါတယ် 10 commandments ဆိုရဲเนาะပညတ်တော်10ပါးကိုကြည့်ပါပညတ်တော်10ပါးကเนาะနံပါတ်1ကငါမသဘာအခြားသောဖျားကိုမကိုးကွယ်နဲ့ဒုတိယကရုပ်တုစင်တုကိုလက်နဲ့လုံးပြီးမှမကိုးကွယ်နဲ့နံပါတ်3ကထာဝရဖျားနာမတော်ကိုမှုတာအဖြစ်မသုံးနဲ့မမွတ်စုနဲ့နံပါတ်4ကဥပုပ်နိကိုတန်ဆင်စီတော့နံပါတ်5ကတေဤမိဘကိုယူသည်စွာပြုတော့နံပါတ်6လူအသက်ကိုမတတ်နဲ့နံပါတ်9သူ့မယားကိုမပစ်မှားနဲ့နံပါတ်10မခိုးနဲ့နံပါတ်9မမှန်သောတသိမခံနဲ့နံပါတ်10တတ်မှတ်လူချင်းသောစိတ်သူများဥစ္စာသူများပစ္စည်းသူများသားသမီးအားလုံးကိုတတ်မှတ်လူချင်းသောစိတ်လုံးဝမရှိနဲ့ဆယ်ချက်အဲ့ဒီစက်ချက်တစ်ခုလုံးထဲမှာပထမ3ခု3ချက်လောက်ပဲဖယားသခင်နဲ့ဆက်နွယ်မှုနေရာမှာ
သူ့နေရာယူထားတာကျွန်တော်သိရှိရတယ်။နံပါတ်1ကငါမတပါအခြားသောဖျားကိုမကိုးကွယ်နဲ့။ဒုတိယကကုလက်နဲ့လုံးကရုပ်တုဆင်းတို့ကိုမကိုးကွယ်နဲ့။ဖျားသခင်နဲ့ပဲဆိုင်တဲ့အရာဖြစ်တယ်။နံပါတ်3ကထာဝရဖျား၏နာမတော်ကိုမုတာဖြစ်မသုံးပါနဲ့။ဒီ3ချက်ပဲဖျားသခင်နဲ့ဆိုင်တဲ့အရာဖြစ်တယ်။ကြံတဲ့အရာအားလုံးကကျွန်တော်တို့လူသားများအတွက်နဲ့အချင်းချင်းလူမှုပေါင်းတင်ဆက်ဆံတဲ့နေရာမှာအသုံးပြုရမယ့်စိတ်နှီးစိတ်သားတော်ထားရမယ့်အရာကိုသွန်သင်ထားတာကျွန်တော်တို့သိရှိရတယ်။ဖျားသခင်ကသုံးချက်ပဲနေရာယူတာ။ကြံတဲ့အရာအားလုံးကိုလူသားနဲ့ဆိုင်တဲ့အရာကိုပေးထားတာဖြစ်တယ်။အာကျွန်တော်ပထနာတော်ကိုလည်းကျွန်တော်စဉ်းစားကြည့်တယ်။တကယ်ပဲပထမပထနာတော်ကလည်းပထမ3ချက်2ချက်လောက်ပဲဖယားသခင်နဲ့ direct ဆက်နေတဲ့ကြံတဲ့အရာအားလုံးကကျွန်တော်တို့အတွက်ကြည့်တယ်။နော်။သူတပောင်းခွန်းလို့ရကျွန်တော်အဖြစ်ကိုလည်းခွန်းလို့တော်လို့ပါ။အသက်မွေးလောက်တော့အစာဝပင်းအဖြစ်သွေးဆောင်ရတော့မလိုက်မပါစီပါနဲ့။မကောင်းတော့အမှုအရာတွေမှာကယ်လွတ်တော်မူပါ။ကျွန်တော်တို့အတွက်ကြည့်ပဲဖြစ်နေတယ်။ပထမ2ချက်ကပါလဲဆိုတော့ကောင်းကင်ဘုံနဲ့ရှိတော်မူပါအရှင်။နာမတော်ဘာလဲ။ယုတိနေမြတ်ချင်းရှိမှာလေ။နိုင်ငံတော်တည်ထောင်ပါ။အလိုတော်ဒီကောင်းကင်ဘုံနဲ့ရှိတကယ်တော့မြေကြီးပေါ်မှာရှိပါဆိုတဲ့အရာကလည်းကျွန်တော်တို့အတွက်ဖြစ်နေဖြစ်သွားပါလား။ဒါကြောင့်အဲ့ဒီနေရာမှာလည်းဖယားနေရာဖယားတခင်ကိုအာ address လဲ့မှုတဲ့အရာကနှစ်ချက်တော့ပဲရှိတယ်။ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုကျွန်တော်တို့လူကဘယ်လောက်ထိဂရုစိုက်တယ်လဲဆိုတာအဲ့ဒီနေရာမှာကျွန်တော်သိရှိရတာဖြစ်တယ်။အာဆက်ပြီးမှကျွန်တော်လေ့လာကြည့်တဲ့အခါမှာပညာတော်7ပါးကိုသခင်ယေရှုစီမှာလူတယောက်ကမေးတဲ့အခါမှာသူကနှစ်ချက်နဲ့ပဲပြောတယ်။အဲ့ဒါကဘာလဲဆိုတော့တိဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းနဲ့ဉာဏ်ရှိသမျှချစ်တော်ဒုတိယချက်ကကိုနဲ့ဆက်ဆိုင်တော်သူကိုကိုနဲ့အမျှချစ်တော်နှစ်ခုနဲ့ပဲပြောနေပြီမဲ့အချက်က၃ချက်ရှိတယ်အဲ့ဒီ၃ချက်ကနံပါတ်၁ကဘုရားသခင်စိတ်နှလုံးအကျွမ်းနဲ့ဉာဏ်ရှိသမျှချစ်မယ်ဘုရားသခင်နဲ့ direct ဆက်ဆိုင်တဲ့အရာဖြစ်တယ်ဒုတိယချက်ကဘာလဲဆိုတော့ကိုကိုကိုချစ်တာကိုကိုကိုချစ်တတ်ဖို့ကိုရဲ့အသက်ဝိညာဉ်အတွက်စိတ်ပူပန်တတ်ဖို့အတွက်ကိုကိုကိုချစ်တတ်ဖို့အတွက်ပြီးလို့ရှင်သူတပားကိုချစ်တယ်သူတပားကိုချစ်တဲ့အခါမှာကိုကိုကိုချစ်တကယ်တော့ကိုနဲ့အများချစ်ရမှာဖြစ်တယ်ဒါကြောင့်အချက်က၃ချက်ရှိပါတယ်အလဲမှာကျွန်တော်တို့ကဘာပြုတယ်လဲဆိုတော့ကိုကိုကိုချစ်ပေးမှာတေးရင်အတ္တအချစ်မဟုတ်ပဲနဲ့ကိုယ်နဲ့အမျှကိုလည်းခံစားခြင်းတယ်လို့သူလည်းခံစားခြင်းပါပဲဆိုတဲ့ကိုနဲ့အမျှသူ့တပားကိုချစ်ရမှာဖြစ်တယ်အလဲမှာကျွန်တော်ပါထားခြင်းတည်းဆိုတော့ကိုကိုကိုချစ်တတ်ဖို့အဲ့ဒါကပညာတော်7ပါးထဲမှာ၄ခုမြောက်ဖြစ်တဲ့ဥပုံနိနဲ့တူပါတယ်ဥပုတ်ကဘာလဲငင်ဝတ်စွန်နေတယ်ခုနရက်လုံးလုံးချွေးနေရင်မြမအလုပ်လုပ်တဲ့ခုနရက်မြမ relax ငြိမ်ဝတ်စွာနေမယ်ငြိမ်သက်စွာနေမယ်ကိုယ့်ရဲ့အားစမဆိုင်နဲ့တော့၆ရက်လုံးလုံးမှာကုန်ခဲတဲ့ခွန်အားအားလုံးကိုပြန်ပြီးနိုင်ဖို့အတွက်ကိုယ့်ရဲ့ခန္ဓာကိုယ်အတွက်ကိုယ့်ရဲ့စိတ်အတွက်ငြိမ်ဝတ်စွာထာဝရဘုရားမွေလျော်ရင်းမှာအနာယူချင်တယ်။ဒါကြောင့်ကျွန်တော်တို့ခရစ်တော်၌ကျွန်တော်တို့စကားခုနှစ်ခုနောက်ဆုံးမှာယေရှုကိုယ်တိုင်ကသူ့ရဲ့အသက်ဝိညာဉ်ကိုအဖခမဲတော်ဆိုငိန်ဝတ်ဆိုစကားနေကြတော့ကျွန်တော်တို့ခရစ်တော်၌တည်နေတော့ရှိနေတော့သူမှန်သမျှအားလုံးဟာဘဝတစ်ခုလုံး24 hour every day 24 hour night တဲ့ဟာဥပ္ပစာတော်သူဖြစ်တယ်။ဘာဖြစ်လို့လဲဆိုကဲတင်ချက်အတွက်ဘာမှယုံကလို့ရှာနေတာဆိုတော့ပဲ။ယေရှု၌ယုံကြည်ခြင်းအားဖြင့်စိတ်ချစွာ
နေရတယ်ငိန်သက်စွာနေရခြင်းပဲနားလည်တော့သူအားလုံးကိုဘုရားရှိခိုးကောင်းချီးချပေးပါစေဒီနေ့ကောင်းစဉ်ကကျွန်တော်တို့ဆက်သွားရအောင်တခင်ယေရှုကသူ့ရဲ့စိတ်ဝိညာဉ်ကိုသာရဘုရားလက်တော်ထဲနဲ့အနန္တအဲ့ဒီစိတ်ဝိညာဉ်ကပါလဲဆိုတော့လူတာတယောက်ကအသက်ရှင်တဲ့လူတယောက်ဖြစ်လာတဲ့ကိုအတွက်ကျွန်တော်ခန္ဓာကိုယ်ထဲမှာအပိုင်းတော့ပိုင်းထပ်တူထပ်မြအလုံးရှာအသက်ရှင်မှုလိုတယ်နံပါတ်၁ကခန္ဓာစိတ်ဝိညာဉ်၃ပါဒီ၃ပါတူ၃ပါစလုံးတူအာလုံးကိုကျွန်တော်တို့လူရဲ့အထဲမှာအသက်ဝင်လှုပ်ရှားတဲ့အခါမှာလူကအသက်ရှင်တော့လူသားများဖြစ်လာတယ်။ကျမ်းစာထဲမှာဝိညာဉ်မပါသောခန္ဓာကိုယ်ကြီးအတီဖြစ်တယ်တဲ့။ဒါကြောင့်ဒီခန္ဓာကိုယ်ရှိနေပေမဲ့ဝိညာဉ်အထဲမှာမရှိဘူးဆိုရင်လူသားအသက်ရှင်တဲ့လူမဖြစ်နိုင်ဘူး။ဝိညာဉ်နဲ့ခန္ဓာကိုယ်ရှိမယ်စိတ်ကမပါဘူးဆိုရင်အဲ့ဒါကအယူလူစက်မမီတဲ့ပြီးလို့ရှိရင်เนาะစိတ်နဲ့ဝိညာဉ်ပါပြီးမှခန္ဓာကိုယ်မပါဘူးဆိုရင်ဟာတရှိများလာလို့ကျွန်တော်ပြောရပါတယ်ပြောချင်တာကအဲ့ဒီ၃ပါးပြိုင်သူကျွန်တော်တို့ခန္ဓာကိုယ်ထဲမှာသက်ဝင်လှုပ်ရှားတဲ့အခါမှာလူတွေကအသက်ရှင်သောတတ္တဝါအသက်ရှင်သောလူသားများဖြစ်လာတာအဲ့ဒီ၃ပါးအလုံးထဲမှာဖယားသခင်နဲ့ဆက်နွယ်တဲ့ channel ကဒီခန္ဓာကိုယ်မဟုတ်စိတ်လည်းမဟုတ်ကျွန်တော်တို့ရဲ့ဝိညာဉ်ဖယားသခင်နဲ့ဆက်သွယ်မှုရာအတွက်ကျွန်တော်တို့ channel ကကျွန်တော်တို့အထဲမှာရှိတဲ့ဝိညာဉ်အသက်ဝိညာဉ်ဖြစ်တယ်အဲ့ဒီဝိညာဉ်ကဘယ်အနေလာတယ်လဲဆိုတော့ဖယားရှိကနေလာတဲ့ဝိညာဉ်အာဒံနဲ့ဝဘုရားရှင်ကဖန်ဆင်းတဲ့အခါမှာနှာခေါင်းကနေနှာခေါင်းကနေရေဝတ်မုတ်တွဲလိုက်တဲ့ဝိညာဉ်အဲ့ဒီဘုရားရှင်ကနေထွက်လာတဲ့ဝိညာဉ်ဖြစ်တဲ့သူကြောင့်အဲ့ဒီဝိညာဉ်ကဘုရားသခင်ကိုအမေရန်တတဲ့သူကြောင့်ဘုရားသခင်နဲ့ပြန်ဆက်တွေ့တဲ့နေရာမှာခြာနယ်လည်းနဲ့ကျွန်တော်တို့ဝိညာဉ်ကအတိတ်ကခြာနယ်ဖြစ်တယ်ဒါကြောင့်ကိုယ်ွယ်တော့တုံမှန်တရားအားလုံးပါနာဝိညာဉ်နဲ့နှာခေါင်းကိုယ်ပေါ်ရမယ်။ဒါကြောင့်ကျွန်တော်တို့အဲ့ဒီကျွန်တော်တို့လူသားတယောက်ရဲ့အချုပ်ထဲမှာရှိတယ်เนาะအဓိကဝိုင်းကြတဲ့ဖရာသခင်နဲ့ဆက်နွယ်ရမယ်။အရာကကျွန်တော်တို့ရဲ့ဝိညာဉ်ဖြစ်တယ်။အဲ့ဒီဝိညာဉ်ကိုသခင်ယေရှုကအဖခမဲတော်လက်တော်ထဲမှာအနံ့လိုက်တာဖြစ်တယ်။လုံချုံစော်ကိုအနံ့ခဲ့ခြင်းဖြစ်တယ်။အဲ့ဒီနေရာမှာသခင်ယေရှုကလက်ဝါးကားတိုင်းမှာဒီဆုတောင်းချက်ကိုအနံ့ခြင်းကိုကျွန်တော်တို့သင်ခန်းစာအနေနဲ့ဘာယူလို့ရတယ်ဆိုတော့နံပါတ်1သခင်ယေရှုကသူ့ရဲ့ဘဝတစ်ခုလုံးအတွက်စက္ကအနံခဲ့တယ်เนาะကိုယ့်ရဲ့လုပ်ငန်းနေ့စဉ်နဲ့အမြတ်လုပ်ရတဲ့လုပ်ငန်းကိုလည်းအနံခဲ့တယ်အရေးကြီးတယ်ဘဝတစ်ခုလုံးကိုလည်းအနံတယ်လုပ်ငန်းမှန်သမျှအားလုံးအတွက်လည်းအနံခဲ့တယ်ပိုင်ဆိုင်မှုတအားလုံးကိုလည်းအနံခဲ့တယ်နောက်ဆုံးမှာကိုရအသက်ထွက်တဲ့ပြည်တေးရမယ့်အရာအသက်ချုပ်သွားရမယ့်အရာကိုပါကျွန်တော်တို့ကစက္ကအနံကိုကျွန်တော်နံပါတ်1နဲ့ပြောလို့ချင်းဖြစ်ပါတယ်အသက်ဝိညာဉ်ကိုကျွန်တော်တို့စက္ကအနံလိုက်ခြင်းကသခင်ယေရှုကအဲ့ဒီအကြောင်းအရာကိုပြောတဲ့အခါမှာမွတ်ဆူတဲ့အခါမှာသူ့ရဲ့ဝိညာဉ်အသက်ဝိညာဉ်ကလုံးဝမသိခန္ဓာကိုယ်တော့တည်ပြီးမှတကြုံမယ်ဒါပေမဲ့သူ့ရဲ့အသက်ဝိညာဉ်ကထာဝရအသက်ရှင်သွားရမယ်ဝိညာဉ်ဖြစ်တဲ့သူကြောင့်သူ့ရဲ့ဝိညာဉ်ကိုအဖဖရာသခင်လက်တော်ထဲမှာစက္ကအနံခြင်းဖြစ်တယ်အဲ့ဒါခရိယန်စစ်မှန်တော်ယုံကြည်သူတယောက်ရဲ့တည်ခြင်းတရားကိုယဉ်ဆိုင်ရတဲ့အခါမှာအမေရန်ဆုတောင်းခဲ့တဲ့ဆံခြင်းဖြစ်ပါတယ်ကျမ်းစာကိုကြည့်တဲ့အခါမှာရှိတန်ရှင်းသူများကတည်တဲ့အခါမှာသူ့ရဲ့အသက်ဝိညာဉ်ကိုဆွံ့ပေးမှနော်ထာဝရဘုရား၌သူ့ရဲ့ဝိညာဉ်ကိုအနံ့ပေးမှအသက်ချုပ်သွားတယ်ဆိုတာကျွန်တော်သိရှိရတယ်
အာဗြဟံတို့ကျွန်တော်တည်သွားတဲ့အခါเนาะအဲ့လိုပြီးလို့ရှိရင်တမတိထဲမှာတော့စတီဖန်ကလူတွေကခဲနဲ့ပစ်လိုက်နေတဲ့အချိန်မှာသူကကောင်းတယ်ကိုမော့ကြည့်ပြီးမှယေရှုကိုတွေ့မြင်ခဲ့တယ်အဖဖယားတကယ်လက်ရတော်ဘက်မှာထိုင်တော်မထိုင်ဘူးထားနေတယ်စိတ်လုံးချပေါ်ထားနေတယ်ခရစ်တော်အတွက်အသေးခံခဲ့တဲ့လူကိုတွေ့တဲ့အခါမှာမနေနိုင်ဘူးထားပြီးမှကျူဆိုတာပြောရှင်အဲ့ဒီနေရာမှာသူကြည့်တော့အတန်နဲ့ဘာမှမဆိုသားပါလေဆိုတော့အိုးကိုရောအကျွန်ုပ်အသက်ဝိညာဉ်ကိုကိုရောနိုင်အနံပါ၏ဆိုမှသူအသက်ချုပ်သွားတာကြောင့်သူရှိရတယ်ဒါကယုံကြည်သူတယောက်ကဒီလောကနဲ့တာနေထွက်သွားတဲ့အခါမှာအမြဲစုတောင်းတဲ့တရားအချက်အလက်ဖြစ်ပါတယ်နော်ဒါကြောင့်ကျွန်တော်တို့အသက်ကအသက်ဝိညာဉ်ကလုံးဝဆုံးဆုံးခြင်းမရှိဘဲနဲ့အမြဲတမ်းထာဝရအသက်ရှင်တဲ့ကျွန်တော်တို့အသက်ဝိညာဉ်ကိုစက္ကအနံမှုဖြစ်တယ်ခုနကကျွန်တော်ပြောတဲ့အချက်ကပါလဲဆိုတော့နံပါတ်1ကယေရှုကသူ့ရဲ့အသက်တာဘဝတစ်ခုလုံးကိုစက္ကအနံမှုသူ့ရဲ့လုပ်ငန်းအားလုံးမှာတမျှစက္ကစက္ကအနံခဲ့သူ့ရဲ့သေခြင်းတရားသေရမယ့်အရာကိုလည်းသူ့ရဲ့အသက်ဝိညာဉ်ကိုလည်းထာဝရဘုရားလက်တော်အနံခြင်းကိုကျွန်တော်တို့ကသင်္ခါစာယူဖို့ရနံပါတ်1ဖြစ်တယ်ဒုတိယကဘာသင်္ခါစာယူရမလဲဆိုတော့တခေယေရှုကလောကတိုင်းမှာသူ့ရဲ့ခန္ဓာကိုယ်ထဲမှာအပြစ်အနာအာဒဏ်ရာဒဏ်ချက်နဲ့ပြိနေနေတဲ့အာကောင်၆ပြီးမှရည်လဲစားတယ်ခန္ဓာကိုယ်အားလုံးမှာလည်းဒဏ်ချက်နဲ့ပြိနေတယ်ခေါင်းမှာလည်းတွေးတပေါက်ပေါက်ကြနေတယ်ဘဝတစ်ခုလုံးမှာအခက်ခဲဆုံးပြဿနာရင်ဆိုင်နေရတဲ့အချိန်ခက်ခဲနေတဲ့အချိန်မှာနောက်ဆုံးမှသူကထာဝရဘုရားကိုတာ၍နေကပင်မှာစက္ကအနန္တကျွန်တော်တို့ရှိရတယ်။ဒါကြောင့်ကျွန်တော်တို့ဒီလောကမှာခက်တခဏဒုက္ခဆင်းရဲစိတ်ဝေဒနာခံစားတဲ့အခါမှာထာဝရဘုရားနဲ့ခွဲခွာခြင်းအဝေးရောက်သွားခြင်းမဖြစ်ဘဲနဲ့ထာဝရဘုရားနဲ့တာ၍နေကပင်မှာကျွန်တော်တို့စုတောင်းချိန်ကိုတာ၍ယူဖို့ရကျွန်တော်ကျမ်းစာဖတ်တဲ့အချိန်ကိုတာ၍ယူဖို့ရအတွက်ကျွန်တော်တို့ဘဝတစ်ခုလုံးကိုကျွန်တော်တို့ခက်ခဲကြုံတိုင်းကြုံတိုင်းထာဝရဘုရားသခင်နဲ့ကျွန်တော်တို့ကဟာလေလုယာစက်မြေဖို့ရတာ၍နေကပ်ဖို့ရဒုတိယချက်အနေနဲ့ကျွန်တော်တို့သင်ခန်းစာယူဖို့ဖြစ်ပါတယ်တတိယချက်ကခုနကကျွန်တော်ပြောသလိုဘဝတစ်ခုလုံးကိုစက္ကအနံခဲ့တယ်လို့ကိုယ့်ရဲ့သေခြင်းကိုလည်းစက္ကအနံလို့ဖြစ်တယ်ကျွန်တော်ငယ်ငယ်တုန်းကဆိုကျွန်တော်ငယ်စဘဝကဆိုလို့ရှိရင် Campus Crusade အဖွဲ့ကတည်ဒီမှာလာပြီးမှခရစ်တော်ရဲ့တက်တော်စင်ကိုလာပြတယ်ဟာတမြုပ်လုံးကကြည်ပြီးမှခွာရကြတယ်အဲ့ဒီယုတ်ရှင်ကကြည့်တဲ့လူတွေတော်တော်များကြီးတော့ငိုကြွေးပြီးမှနော်ယေရှုဆိုပြီးမှဆက်ကတဲ့လူလည်းရှိတယ်။အဲ့မှာဦးဆောင်ခဲ့တဲ့ Campus Crusade မှာလာဦးဆောင်ခဲ့တဲ့ဆရာကြီးတစ်ပါးရဲ့ပြောကြားချက်အရာတစ်ခုကပါလို့ဆိုကျွန်တော်တည်သွားတဲ့အခါမှာဟာနားလိုက်တာနားလိုက်တာကုတော်ကဲပါဆိုတဲ့ခန္ဓာတစ်ခုလုံးကိုနာကျင်စွာအာဖြင့်ယောဂဝေဒနာမခံစားနိုင်တော့တဲ့အကြောင်းအသက်ထွက်သွားမျိုးကိုကျွန်တော်လုံးဝမလုပ်ပါဘူးလူတယောက်ကတည်သွားတယ်ဆိုတာကိုယ့်ရဲ့အသက်ဝိညာဉ်ကိုဖာယသခင်ရှင်ကိုဝင်သွားတာဖြစ်တဲ့အကြောင်းယောဂဝေဒနာကအဓိကမဟုတ်ဘူးဒါကြောင့်ကျွန်တော်တည်သွားတဲ့အခါမှာကိုရောအသက်ဝင်သွားကျွန်တော်အနံပါလေဆိုပြီးမှအသက်
ချုပ်လိုက်လို့မယ်အာဗြဟံတည်တကယ်တော့ငိန်သက်စွာကိုရကိုကိုရကဆောင်းနေပြီမလွတ်အစီလွတ်ပြီမเนาะကျွန်တော်ဝိညာဉ်ကိုပေါ်လာပြရမယ်အာနန္ဒေမကျွန်တော်အတချုပ်သွားမှာဖြစ်တယ်ဆိုတော့သူရဲ့ခံယုံကြည်ချက်ကိုဝင်လာခဲ့တာကျွန်တော်မမိနိုင်တဲ့စကားတစ်ခုဖြစ်ပါတယ်ပြောချင်တာကကျွန်တော်တို့နံပါတ်3ချက်ကျွန်တော်တို့သိရမယ့်အရာအသက်ထွက်ရမယ့်အရာကိုပါကျွန်တော်စက္ကန့်နာမှုဖြစ်တယ်ကျွန်တော်တို့ဘဝတစ်ခုလုံးကိုစက္ကန့်နာနေအာကျွန်တော်တို့ဘာလို့လဲရောက်ရှိနိုင်ဖို့အတွက်စက္ကန့်နာနေကြီးလာတဲ့အခါမှာဘာလို့ခြင်းနဲ့ဘာလို့ရမလဲအဲ့ဒီအရာအားလုံးကိုကျွန်တော်အနံခဲ့တယ်ဒါတွေမကဘဲနဲ့ကျွန်တော်တို့အသက်ချုပ်သွားတဲ့အချိန်အထိအသက်ဝိညာဉ်ပါကျွန်တော်တို့ကစက္ကန့်နာနံပါတ်၄နောက်ဆုံးအနေနဲ့နံပါတ်၄အချက်ကတော့ကျွန်တော်တို့သခင်ယေရှုကလုံခြုံစိတ်ချတဲ့နေရာမှာအဖခမဲတော်လက်ရာတော်ထဲမှာသူ့ရဲ့အသက်ဝိညာဉ်စက္ကအနာကြီးဖြစ်တယ်။လုံခြုံတဲ့နေရာလုံခြုံတဲ့လက်တော်ထဲမှာလုံခြုံတဲ့ဖခင်သခင်လက်တော်ထဲမှာသက်ဝိညာဉ်စက္ကအနာချင်းဖြစ်တယ်။ဒါကြောင့်ကျွန်တော်အတ္တမှာသခင်ယေရှုကသူ့ရဲ့အသက်ဝိညာဉ်ကိုထာဝရဘုရားသခင်လက်တော်ထဲမှာအနန္တမှာအသက်ချုပ်သွားတာ။ဒါကြောင့်လေဝါကားရရနေအသက်ထွက်သွားပြီးမှတကြိုပြီးမှ၃ရက်မြောက်သောနေ့၌ရှင်ပြန်မထဘဲခင်အဲ့ဒီ၃ရက်ကာလအတော်အတွင်းမှာယေရှုရဲ့ဝိညာဉ်ကဗေနာသွားတယ်လေဆိုတော့စိတ်ပူပါလက်လို့ရှိတယ်ပါကမဲတော့လက်ရတော့လည်းမရှိတယ်လက်တော်ထဲမှာလက်ရှိတယ်တနည်းပြောမယ်ဆိုရင်ပါရတိတုပုံကရှိတာဖြစ်တယ်နော်သူ့ဘေးနာကနေနောက်ဆုံးမှာကယ်တင်ခြင်းရလိုက်တဲ့ပုံနဲ့အတူတကွဒီနေ့တင်တဲ့အတူပါရတိတုပုံမှာသူနေအဲ့ဒီနေရာမှာတက်ဝင